အားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညမှာတော့ဆိုင်းဆရာဤကံမင်းရေးသားထားတဲ့ပြိုင်ဆရာရှားလို့ဆိုတဲ့ပရလောကဇာတ်ကောင်လေးကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာအားလုံးပဲနားဆင်ခံစားကြည့်ကြပါအောင်ခင်ဗျာမိုးကတဲတဲမဲမဲရွာနေတယ်မိုးရေထဲမှာပစိုးကရောင်းကြိုက်၍ထီးတလက်ဆောင်းကရွာလေလမ်းမှလေကွင်းသို့ထွက်သောလမ်းအတိုင်းကိုဝင်းတယောက်ရှောက်လာတယ်ရွာတွင်မိုးတွင်ရွာပြင်ရွေကအဖွေသာဖြစ်နေပေမဲ့တာလန်းပေါ်ရေမရောက်သေးတာလန်းရဲ့တစ်ဖက်တွင်ဖျားကြီးကြောင်းဝင်းထရန်ကြီးရှိ၍တစ်ဖက်တွင်ရေပြည့်နေတဲ့ရိုးရှိတယ်နှွေခါရွာမှလေကွင်းသို့သွားသောလဲလမ်းဖြစ်တယ်မိုးခါပေ20ခန့်ကျဲပြီးလူတစ်ယောက်ခန့်နှက်တဲ့ရိုးလေးတစ်ခုဖြစ်သွားတော့တယ်ကိုဝင်းသွားနေတဲ့အရက်ကဖျားကြီးကြောင်းဝင်းချံနဲ့ကက်လျက်ရှိငပြောချံတို့ဖြစ်တယ်ထိုချံသည်ရွာရဲ့အရှိတ်အစွန်ဆုံးလေကွင်းအဆက်မှာရှိသဖြင့်အိမ်ဟုမခေါ်ကြပဲတဲဟုသာခေါ်ကြတယ်ကိုဝင်းလဲခြံကားဝက်ကလေးကိုဖယ်ပြီးခြံထဲသို့ဝင်လိုက်တယ်မျိုးသိမျိုးသိဟာလာကွာငါကမိုးတဲလို့မလာတော့ဘူးထင်နေတာကျော်ကြီးလည်းရောက်နေတယ်ကျော်ရတဲအတွင်းမှနေရငါလဲမိုးရွာမယ်ထင်လို့မရွာခင်စောစောထွက်လာခဲ့တာအိမ်ကမိုးရွာတဲ့ထွက်ရမလားဆိုပြီးတော့ပူညံမူညံလုံးနေတယ်မကြားချင်းအောင်ဆောင်ပြီးတော့ထွက်လာရတာသူတို့ကာလသားတစုຫນွေမိုးဆောင်းမှမကြမ်းညနေအလုတ်ချိန်ပြီးတာနဲ့ရေချိုးထမင်းအမြန်စားကဖျားကြီးကြောင်းရှိခြံတောက်ရှိရိုးကိုဖျက်ဆောက်ထားတဲ့တရားပေါ်မှာစုံနေကြဖြစ်တယ်ရာဘော်တွင်ညနေ6နာရီခန့်အထိရောက်တဲ့ရရာပြောကြတယ်။တခါတရံမဆန်းတင်ကုံစုံဆိုင်ရှေ့တွင်ပြိုင်ပွဲတစ်ခုခုအပျော်လောင်းတန်းကစားကြတယ်။ရေကင်းလက်ခင်းသားလင်းရွာထဲရှောက်ကြတယ်။မူးရည်ရံကတောက်စားခြင်းတော့မရှိကြပါ။ပြီးခဲ့သောရက်ညနေကတရာဘော်လူစုမိချိန်ယနေ့ညနေတွင်ပြိုင်ပွဲတစ်ခုလုပ်ရန်စကားဆမိလိုက်ကြတယ်။မြည်သည့်နီးဖြင့်ပြိုင်မာကိုတိုင်ပင်ညှိနှိုင်းကြတယ်။ခါတိုင်းရမများကနီးမျိုးစုံနှင့်ပြိုင်ခဲ့ဘူးပြီ။ပြိုင်ရမယ့်နီးကိုရှာမတွေ့တော့ဒို့တို့တိုင်ပင်နေစဉ်ကျော်ကြီးကသူ့ထုံးစံအတိုင်းအီးတဘူဘူပေါက်လိုက်တော့ရာ။လှုပ်ချလိုက်ပြန်ပြီ။လူရှိမရှောင်သူရှိမရှောင်ပေါက်ပဲပေါက်နိုင်လို့နဲ့။ဟာအင်းတို့ငါ့လိုပေါက်ချင်တိုင်းပေါက်နိုင်လို့လား။ကျော်ကြီးအီးပေါက်တဲ့ကိစ္စကလူငယ်များအကြအထူးအဆန်းမဟုတ်တော့အလကားနေရင်လူကြားမရှောင်တဘူဘူပေါက်လိရှိတယ်မသိသူများကယွန်ရှာဟန်ဖြစ်ပေမဲ့သိသူများကချော်ကြီးရဲ့ဤတန်ရိုးနေပြီဖြစ်တယ်ငါတို့နာဤပေါက်သွားလို့ရတော့ကွာသူ့စကားပဲမဆုံးလိုက်ဤတန်ကဒလက်ဆက်ထွက်သွားတယ်ဒီကောင်ခင်ကပေါက်ပဲပေါက်နိုင်လုံးတယ်ချော်ကြီးဤပေါက်ချက်ကလက်ဖြာခါလောက်တယ်ခန်းဖက်လက်ထောက်ပြီးလက်လေးချောင်းစီနဲ့ဘိုက်ကိုနှိပ်လိုက်ခြင်းအချိန်မီ၍ဤပေါက်တော့တယ်ကဲဒါဆိုဤပေါက်ပြိုင်မယ်ကွာဒီတိုင်းတော့မင်းတို့နိုင်မှုမလွယ်ဘူးပဲကြီးတော့စားပြီးတော့ပြိုင်မယ်ကွာစင်လိုက်အဲ့ဒီထဲမှာကျော်ကြီးကိုဝင်းမျိုးသိန်းမျိုးလွင်တောင်းမြတ်တို့ကပြိုင်မယ်လို့ဆိုတယ်ပြိုင်မညမရောက်ခင်တောင်းမြတ်ကညောင်လေးပင်ညသွားအိပ်ရန်ကိစ္စပေါ်လာသလိုမျိုးလင်ကပြွန်နစာဘူးတာမှာညဘက်တောင်းဝန်ကြတယ်လို့ဆို၍နှစ်ယောက်ရော့သွားတယ်။ထိုချိန်ကဖျားကြီးကြောင်းရှိမဆန်းတင်ကုံစုံဆိုင်အနီးတွင်ရွာကာလသာကာလသမီးတို့အစားအသောက်ပြိုင်ပွဲစကရာဖွက်တန်းပြိုင်ပွဲထုပ်စီတို့ပြိုင်ပွဲများမကြာခဏပြိုင်ကြတယ်။ငွေကြီးနှင့်လောင်းကြီးထပ်ပြိုင်ကြခြင်းမဟုတ်ပြိုင်ပွဲအတွက်ကုန်ကြမ်းဈေးကိုရှုံးသူကခံရခြင်းဖြစ်တယ်ကုံစရာမလိုတဲ့ပြိုင်ပွဲမျိုးဆိုရင်ရှုံးသူကမဆန်းတင်ကုံစုံဆိုင်မှမဝယ်ကျွေးရတယ်တလောကဖျားကြီးကြောင်းရှိမဆန်းတင်ကုံစုံဆိုင်တွင်ထညံ50သားစီအစားပြိုင်ပွဲကျင်းပမိလို့အပြူကြီးမထွေးတင်စီကံရောက်သွားတယ်ကောင်းမလို့မတည်ကောင်းမပြောက်ကောင်းပြန်စရာရှာလို့ထညံဆိုတာနည်းနည်းစားရင်ဘာမှမဖြစ်ပေမဲ့ညံ့များဆိုင်ရင်ယင်ပူလို့ဒုက္ခများတတ်တယ်။ကျောင်းကြီးကွက်တက်က
အပြူမရင်ရွှေနဲ့စန်းထိတို့မပြောသည့်ဖီးချန်တဖီးစီအစားပြန်ကြတာအစာနေပြီးအသက်မရှူနိုင်လို့အံ့အောင်မနေလှုပ်လိုက်ရသေးတယ်။မထေလာနဲ့မတင်ကြီးတို့ကမုံရင်ကတပိဒါစီအစားပြန်ကြသည်တဲ့။မတင်ကြီးကတပိဒါလုံးကုန်အောင်စားနိုင်သဖြင့်ညင်ရကြားရသူတိုင်းအံ့ဩနေကြတယ်။ကုံစုံဆိုင်ပိုင်ရှင်မဆန်းတင်ကတော့ဘသူပဲလာပြိုင်ပြိုင်သူ့ဆိုင်ကပစ္စည်းတစ်ခုခုကတော့ရောင်းကုန်တည်တာဖြစ်တယ်။ပေါ့ပေါ့ရှာရှာကြော်ကြီးကိုမခံချင်၍ဤပေါက်ပြန်ရန်စိန်ခေါ်လိုက်ပေမဲ့သုံးယောက်သာကြံတော့တယ်။ကိုဝင်းတဲပေါ်ရောက်တော့မျိုးသိန်းနဲ့ကြော်ကြီးတို့ဟာအေးငါတို့သုံးယောက်ပြိုင်ပါပြီတဲ့။ဒိုင်းကဘသူလုံးပါလဲ။မပူနဲ့ဒီမှာမောင်တန်းလွင်ရောက်နေတယ်။ဟာဒီကောင်ဘာကြောင့်ဒီရောက်နေရလဲ။သူ့အဖေနဲ့သူ့မေကစာဖတ်တာစိတ်တိုင်းမကြလို့ပူညာပူညာလှုပ်နေရနဲ့ထွက်လာခဲ့တာလို့ပြောတာပဲ။တဲတွင်ထမင်းချက်တဲ့မိဖို့ခန်းထဲမှထွက်လာတဲ့မောင်တန်းလွင်အားကိုဝင်းကမင်းအိမ်ကလူကြီးတွေနဲ့မကြည့်လို့အိမ်မကက်ပဲရှောက်သွားနေရဲ့ဒီနေ့မင်းဆယ်တန်းမအောင်ရင်ငါတို့ကြောက်မင်းပြက်စီတယ်လို့ဆိုနေပါအောင်မယ်ဟာဘာမှမဆိုင်ပါဘူးကို့သဘောနဲ့ကို့ပါတို့ဖြစ်သူတို့သုံးယောက်ပဲကြီးလို့စားရန်ပြင်ဆင်ကြတော့တယ်ညနေရက်ကပဲကြီးလို့တစ်ဆယ်သားစီလေးတော့ဝဲခဲ့တယ်နိုင်တဲ့သူကိုဥမောင်မောင်ဆိုင်ကခောက်ဆဲတပွဲနဲ့အရက်တပလင်းကြီးဆိုတာမမိနဲ့ဦးပြီးတော့ပဲကြီးတော်ဘိုးကပေးရမှာစိတ်ချကြော်ကြီးအားလုံးပေါင်းမှနှစ်ချက်မကုန်ပါဘူးကွာမောင်တန်းလွင်ဗမ်းမလိုက်ကြီးနော်မင်းဘလို့မှတ်မှာလဲကျုပ်ဆယ်တန်းရောက်နေပါပြီဒီလောက်မှလိုက်မရေးနိုင်ရင်ဒိုင်မလို့အချိန်ကည9နာရီကျော်ပြီစကားပြောရင်ပဲလို့စားရင်ဤပေါက်ရင်တိုင်းလောက်သူမောင်တန်းလွင်ကဤပေါက်တန်ကြားလိုက်ရီလိုက်လုံးနေတဲ့ဖြစ်ဟဲ့ကောင်လေးရီမီနေနဲ့မမတ်မိပဲနေမယ်ကြုံမှတ်ထားပါလေခမရတို့မဟုတ်မဟုတ်ပြိုင်ပွဲကိုသဘောကျလို့ပါစေနိုင်ကန့်ရှိတော့ပကံသုံးချက်အတွင်းရှိပဲကြီးလော်များကုံသွားတယ်ကဲဘယ်သူနိုင်လဲဘတ်မလိုက်ပဲပြောရမယ်ဆိုရင်ကိုမျိုးသိမ့်နိုင်တယ်ကိုကျော်ကြီးကဒုတိယပဲရတယ်ဘာမလဲမင်းရေတွက်ထားတဲ့အမှတ်သားကိုမျိုးသိမ့်နိုင်နေဆိုလဲနိုင်နေပေါ့ဗျာဒိုင်းစကားမှမယုံရင်ဘသူစကားယုံမှလဲမင်းကဒီကောင်တဲမှလာအဲ့လိုကောင်ဘက်လိုက်ပြီးတော့အနိုင်ပေးတာမဟုတ်တယ်မဟုတ်လားဟဲ့ဟာအရှုံးကိုလက်ခံလိုက်စမ်းပါကွာမနှက်ပြန်တာခောက်ဆွဲကြော်ကျွေးဖို့စီစဉ်ထားတော့တို့ဖြစ်ကြော်ကြီးကမကြည်နဲ့ရှင်တော့လဲအငင်းခုံလုံးမနေတော့ပဲလက်ခံလိုက်တယ်ခမရို့နောက်ကိုပြန်ချင်ရင်တိပြင်းနေစဉ်းစားပြီးတော့ပြိုင်ပါဗျာဟဲ့အောင်ရငါတို့ကျွမ်းတဲ့အလုပ်ငါတို့ပြိုင်တယ်လေကွာကဲမပြောတော့ဘူးခမရို့သဘောပဲကောင်းလေးစိတ်မဆိုးပါနဲ့ငါတို့ကအပြော်ပြက်လောက်တာပါမင်းမအိတ်ချင်သေးဘူးလားမအိတ်ချင်ပါဘူးဤညော်မိလို့မျက်လုံးကြောင်နေပြီပဲကြီးတော့စားရတဲ့ခမရို့နားမှာလည်းမအိတ်ဝန်းတော့ဘူးလို့တဲ့မင်းမသုံးနှုတ်တို့တက်မိရှိလားအေးရှိတယ်မနေ့ကမှတက်ခဲလဲထားတာအာဒါဆိုအတော်ပဲမိုးကလည်းတိတ်သွားပြီငါမှလည်းတမိတလက်ပလာတယ်မင်းဘာချမ်းစီအောင်မလို့လဲကြော်ကြီးငါတို့ဒီညဒီအတိုင်းတော့အဲ့လိုမဖြစ်ဘူးလေခွင်းနဲ့သွားပြီးတော့စိုးကြီးတို့ထောင်ထားတဲ့မြုံတွေလိုက်ဖို့ကြမယ်ငါတို့ဒီအချိန်လိုက်ဖို့ရင်မနဲ့စိုးကြီးတို့လာဖို့လို့ခြေရလက်ရပြက်နေတာကိုတွေ့လို့ကတော့မင်းတို့ငါတို့ပဲထင်မှာဟာဘာဆိုင်လို့လဲငါတို့ဒီမှာအိတ်တာစိုးကြီးဦးလေးဦးတင်မောင်တိရဲ့တိတိကွာခြေရလက်ရမပြအောင်ငါလှုပ်တက်ပါတယ်ကဲဒါဖြစ်သွားကြမယ်မောင်တန်းလည်းတဲမှနေခဲ့မလားဟာမနေရဲဘူးလိုက်ခဲ့မယ်ဒါမဲ့9မိနစ်လောက်ဆောက်အိမ်သာခဏသွားလိုက်ဦးမယ်အေးသွားဓမီယူသွားကျော်ကြီးကဓမီကိုလှမ်းပေးလိုက်တဲ့ဖြစ်မောင်တန်းလည်းလည်းဓမီတလက်နဲ့ခြံတော့ရှိအိမ်သာတို့ထွက်သွားတော့တယ်ထိုးစင်းမောင်တန်းလည်းပြန်ရောက်လာတယ်ဟာမြန်လိုက်တာ9မိနစ်ဆောက်ဆိုအိမ်နာမတက်ချင်တော့တာနဲ့ပြန်ဆင်းလာတာမျိုးသိန်းကတဲမှာရှိတဲ့ခမောက်များထဲမှတယောက်တစ်လုံးစီပေးသဖြင့်ခမောက်များစောင်းကမောင်တန်းလွင်အားပလိုင်းပေးပြီးထွက်လာခဲ့ကြတယ်ကျော်ကြီးဖြည်းဖြည်းလျှောက်ပါကွာတိန်စော်တို့လေထဲမှာသူတို့ထောင်ထားတယ်လားရောက်တော့မယ်မောင်တန်းလည်းနောက်ကဖြည်းဖြည်းလျှောက်လာချော်မလဲအောင်လည်းတတိထား
တစင်းရုံးများကမြတ်ထူထူရှိရှိမရှိမိုးတွင်လဲဆိုင်ပြီးတာနဲ့လဲကစင်းရိုးပေါ်တွင်ပေါက်တဲ့မြက်များကိုနွားစာအတွက်ပြွာလုံးထွက်ရိတ်ကြတယ်လူနိုင်နေသဖြင့်ကစင်းရိုးပေါ်မြက်ပင်ရှည်ဟူ၍မရှိတော့ဟာဒီမှာတွေ့ပြီဒီမှာမြုံတလုံးပုံစံမပြအောင်ပေါ့နော်စိတ်ချပါငါဒါမျိုးဆိုကျွမ်းမိတာပါကျော်ကြီးကမြုံကိုဖော်လိုက်တယ်ဟာပွဲဦးထွက်အောင်ပွဲကောင်းမယ်ကွာငါခု3000နဲ့ငခုံးမ2000မစင်းရဲက3000ပဲ။မောင်တန်းလွင်ထံမှပလိုင်းကိုလှမ်းယူကာတုံထည့်လိုက်တယ်။မောင်တန်းလွင်ကပလိုင်းကိုပြန်ပေးလိုက်ပြီးမြုံကိုနေရာမပြတ်ပြန်ထားလိုက်တယ်။မျိုးသင်းကလည်းလဲခွက်ထောက်တနေရာမှာမြုံတစ်လုံးတွေ့၍ဖော်လိုက်တယ်။မောင်တန်းလွင်ဒီကိုလာဦးဟိ။မောင်တန်းလွင်ရောက်လာတော့ပလိုင်းထဲသို့ငါးမျိုးကိုတုံထည့်လိုက်တယ်။ခမည်းတော်3ယောက်ပေါက်တဲ့ဤသင်ကလဲခွင်းထဲကဖားဝော်တန်ထက်တားတယ်။ဒါတော့တီးခံပါကောင်းလေးမိုးကအေးအေးပဲကြီးလော်ရီစားထားတာမို့လားထူးစင်းကျော်ကြီးကမောင်တန်းလွင်ကိုလှမ်းခေါ်လိုက်တဲ့ဖြစ်မောင်တန်းလွင်ကျော်ကြီးထံရောက်သွားပြီးပလိုင်းကိုချပေးလိုက်တယ်သူတို့မြုံ၅ခုဖော်ပြီးပြီငခုက10កောင်ခန့်ငရန့်နဲ့ငကြီးငစင်ရိုင်းအားလုံးတပိဒါ50သားခန့်ရပြီလို့မှတ်မိကြတယ်ပြန်ရန်ဆုံးဖြတ်လိုက်ကြတယ်ထူးစင်းပလိုင်းလွယ်ထားတဲ့မောင်တန်းလွင်ကမပြန်ပါနဲ့哦ဒီလောက်ငားတွေရနေတာအချိန်စိုးပါသေးတယ်ထက်ရှာပါဦးဟုတ်တော့ဟုတ်တာဘောကငါတို့၄ယောက်ချက်စားရင်တော့ရတပြေစားရမှာပန်းရှင်အတွက်လည်းထားအောင်မှာပေါ့ငါတို့ချက်ရပြုတ်ရအောင်မှာနဲ့အခုနေပြန်ရင်အတော်ပဲဟောကုကြိုကြီးကလည်းထက်ရှာပါအောင်ဗျာအေးအေးမြုံနှလုံးထက်ရှာပြီးပေါ်ပြီးတော့ပြီးလို့ရှင်ပြန်ကြမယ်ဟုတ်လားမောင်တန်းလွင်ရဲ့တိုက်တွန်းမှုကြောင့်သူတို့အားလုံးမြုံအရှာထွက်ကြတယ်ဟာဒီမှာတွေ့ပြီမြုံကိုရေပေါ်ဆွဲတင်လိုက်တယ်ဟာမရမ်းတကောင်ကခုနှစ်ကောင်ငခုံးမနဲ့မစင်ရိုင်း3-4ကောင်မိနေတယ်ပြောရင်းနဲ့မောင်တန်းလွင်ချပြီးတဲ့ပလိုင်းထဲလောင်းထည့်လိုက်တယ်ကိုဝင်းကမောင်တန်းလွင်ထံမှပလိုင်းကိုဝိုင်းတယ်ပြီးရန်စကားဆလိုက်တယ်မင်းလေးနေရင်ငါ့ကိုပေးတယ်ကွာငါဝိုင်းတယ်ပြီးမယ်ရော့ဒီတက်မီယူပြီးတော့မီးပြပြီးရပါတယ်ဒီလောက်တော့အပြော့ပါပဲအေးဒါဆိုလဲပလိုင်းကြီးလွယ်ပြီးတော့ကစင်းမော်ချော်မလဲစီနေနော်လဲလို့ကတော့ငတ်ပြီပဲဒါဟေ့ဒီမှာမြုံတလုံးညိုသိန်းလှမ်းခေါ်ရတော့တွားကြတယ်ကဲဒီမြုံပေါ်ပြီးတော့ပြန်ကြမယ်ညိုသိန်းကမြုံကိုဖော်လိုက်တယ်ရေမွေးတစ်ကောင်ငခုတစ်ကောင်ငပြေမနှစ်ကောင်နဲ့ငါးအသေးအနှဲငယ်တွေ့လိုက်တယ်ရေမွေးကလည်းတေကျင်လို့နဲ့တူတယ်ကျော်ကြီးမင်းကန်ရဲလားမကန်ရဲပါဘူးကွာပလိုင်းထဲလောင်းထဲလို့ပါသွားတော့လေတဲရောက်လို့ငါးတွေတွန်ချလိုက်ရင်ထွက်သွားမှာဒါဆိုလဲတွန်ချလိုက်တော့မယ်ပလိုင်းထဲငါးကိုတွန်ချလိုက်ရရေမွေကပလိုင်းနှကမ်းပေါ်ခေါင်းပြူတိုးထွက်လာတယ်ထိုခဏမထင်မှတ်သောအပြုတ်မှုတစ်ခုမောင်တန်းလွင်လှုပ်လိုက်တယ်ပလိုင်းဝါမှထွက်လာတဲ့ရေမွေကိုစက်ကနေဖမ်းကပါဇက်ထဲသို့ထိုးထည့်ပြီးအာရပါရဝါးစားနေတော့တယ်ထို့နောက်ပါဇက်အပြင်ထွက်နေတဲ့အမိပိုင်းကိုလက်ဖြစ်ကင်ပြီးပါဇက်ထဲသို့ထိုးထည့်နေပြန်တယ်ဟောမောင်တန်းလွင်မွေးကိုအစိမ့်လိုက်စားနေတယ်သူတို့ရှိတွင်ပဲမွေးကြီးကိုအငမ်းမရစားနေတော့တယ်မွေးကိုစားပြီးကုန်သွားတာနဲ့ပလိုင်းထဲလက်၌ကငခုနဲ့ငရန့်တို့ကိုပါဝါးစားနေတော့တယ်ဟောတက်မောင်တန်းလွင်မဟုတ်ဘူးမောင်တန်းလွင်ကိုတရေဝင်စီးထားတာဖြစ်မယ်တို့တို့တန်းတော်ပြောနေကြစဉ်မောင်တန်းလွင်လည်းထိုင်နေရာမှထားရလိုက်တယ်တပြေးပြေးသူတို့သုံးယောက်ထက်နှစ်တောင်ခန့်ပူမြင့်သောအရွယ်သို့ပြောင်းသွားတာကိုတွေ့ကြရတယ်ငါမဝသေးဘူးဖော်ပေးကြအောင်ဟာဒီပလိုင်းထဲမှာငါးရီအများကြီးရှိတယ်လीထိုအခါတရေကြီးကပလိုင်းကိုသူ့ရဲ့လက်ဝါးကြီးပေါ်မှောက်ချလိုက်ရငကြီးတကောင်သာလက်ထဲကျလာတယ်ထုံငါးကိုပါဇက်ထဲထည့်လိုက်တယ်ဟာရသည်မငါးတွေစားပြစ်နေတာကိုမဝါသေးဘူးရှိသည်မမြုံတွေဖော်ပေးပြီရှိသေးတယ်ဟာဒုက္ခပဲကွာဒီတရေကိုဘယ်လိုလုပ်ပြန်လှုပ်ရမလဲနောက်
不老婆为人多嘛嘞？白花人多比，哈么票？我如果都免不是给我来哭婆你啦，没一些赚的表表，但也有啊，来我家唱表嘞，我哭婆好啦，好的。这个格里对么对了么对？交易了苗丹牛，但也啥人要我老我来下压了嘞？但也啊，虽然没些表妹，不是这样。兰德嘎多米嘎我穿你的。你老那老啊拆完你的你转一波老来穿你的。来在起点面嘎西点那天不洗你的。用宝贝月压的面阿公都是喜欢的杀你的。用李龙宝贝闹闹松这龙宝贝眼他爷爷你妈叫你来穿。哪来的一傻逼的面了俺别钱了的。嘿没有没有多么跑你了俺们傻了不。你好傻你的爷啊叫你也一叫什么傻钱了我输了的。这个人一年了我们骗人物都白话多了将别是个骗没。记吧啦都也胖胖你的白酒不必多谢你笑你啊。都来俺路。牛顿路这下出来个呀，巴拉拉片没，大小都约拍短的了不？短了面来的话，都是呀，前两姐姐呢，小短的嘞，第二季啊，阿毛路的对嘛，三月没面闹起，没家跟牛顿路再度变要拉家的，这一段路咱明年烂土鸡呀，前两龙汤大大我对家呀的，前两个交际啊烂起来的，哈。毛丹伦啊，今天嘛，爱你他呗。他说都住呢，爸们老屋。弄来个，都把表们来对呀。毛丹伦，毛丹伦，他啥？他别爱钱呢，爱多没？看那里他啥嘛哦？没有没这些路，立马变爱。爱多没？他们路俺也拉来，他们路呗，吃啥咯？啊，他把我说。俺路俺路对也啥道路，这高马把么拉乌？牛顿啊，毛丹伦也来过说个，老老老你，啊，对也啥道路好了？对也说嘛，毛丹伦我可能他听来的，好的，对也啥道理？对也不都来对了？对也我不如啊，对也我嘛来，对也啊妹妹，阿表宝宝先生，叫我的嘛，爱你个阿表，好不？没俺路呢来哪个了？对下呗。不如来来路亚嘛嘞，他们路多少数啊呗？爬山路嘞，没呀呗，俺路边别的呢嘞，好的哩，就来把没路标他了，没上面的出到家里，哎呀，他们路数了没了？没，哎那边了嘛，俺路多哪个？你讲我教你了呗？他们路东要是路，多少没得了呗？哎那俺们那老土欧美数标，他们有标，哎那多得的哩。哎，那多大的龙，他们家路的呀？这要个来哪比哟？起码查查的，他们有多大的毛啦？啊，毛嘎毛嘎的，小彪你的，没哎那多没？俺们那家没路，彪多大地的？他们吃钱，他们呢没偏要哪的？啥？吃钱偏要的？没偏来毛乌？就这个哎那的嘛，俺们老家的。哎，没这个彪啦啦。好的，就伊那里也出来了，好可恶的嘛！他们家里也没让我对呀的。俺个黄丹伦，俺们的家门是为了走路变啦啦啦路没了，伊那没得钱了路变啦啦，表然呢，俺嘞本来呢看毛的车被为了来回呢出大家了，哈，他说这些就用上不着，伊那里也证明呢出大了不好了，好八卦，没嘛没没。俺如果没买，就不要不来我背干他了。瞄着卡婆来，压在俺里，动态背你了。这样不来呢，俺里有阿爸的呀，那啥你给了我。别买什么，都啥地别了啦，不如别了嘞。一没有刚来挖啥的话，比如没挖的不是路，瞄俺路，他跑背阿的嘞。俺瞄没包括，里瞄瞄瞄呢，俺啥你喽，交易一差八路的。用路就要见那苗我们跑开了呗，排骨不必了，太多了了呗。看苗路这些个都能够有别的了，啊别的，如果都要骗的路，有别先别骗，没叫的。
ก็เอจ้าไหมเชียงอะไรสนานนายจอเราสิบีไปฮะล่ะแต่นายคนนี้บีมองด้านหลังอ่ะตุลามาไปทาร์เรนายกูจีบีเปล่าเลยเดไอ้ยาเปลี่ยนนี่เรื่องกูเองอ่ะทุนเอาไล่ล่าเรตีเอกามิวเต็งโนมิวเรียพี่เมกว่าฮะมาใส่โนเลยมองด้านหลังไอ้นายเรตัวยากาปอล่าเรตีเอ็มเขาล่ะมิวเต็งกูแต่ย้อนสิลูดีน่ามันนี่ท่าบ่ มิโน่ด้วยกันเรื่องมาเปลี่ยนนี่เนี่ยที่เที่ยงมาอาเดียวเลยนวลน่ะก็เนี่ยนี่อะไรเมื่อตีเนี่ยไม่พูดท่าบอกว่าอาตัวว่าเราสูมันน่ามาตีเอจังเปล่าเกี่ยวกับเอจ้ารู้อีดันทบุบุภาษาเดียร์จะสู้สู้เนี่ยขมารู้จะเกิดเรื่องอะไรเนี่ยเฮ้ยที่นี่อาลูกต้องยอมจ้ามาไม่เอาท่าบีโร่เอ้ยไหมมองด้านหลังอาสายน้าเปลี่ยนเปลี่ยนมาจากเอง ไอ้เบี้ยตัวจ่าเลยฉันเป็นอะไรเด้อเด็กเสียเสียเศร้าแล้วเด้อแต่เมียฉันไม่เป็นจ้าเลยยาเลยเยี่ยยี่ตัวเมียสบายเบาหนูตัวเมียอาชาตัวเมียดีดีอยู่อะไรมาเลี้ยงสิ่งดูทุกหลายจะไปพี่เด้อมีเด็กยืนอยู่เด็กท้ายยังจ้องอยู่โน่เลยเด้อ ถ้าวิโรจน์ยันติจารุที่นี่หน้าใจผู้มารู้ไอ้โอ้แม่กว่าถ้าบาสุมาสั่นเดินสายตัวพี่รอจะเอาไว้จ้าไหมทำไมยังไม่ใช่เด้ยินดีจังเลยเต็มไหมกูเองกูไอ้ยาถ้าวิโรจน์มองด้านหลังมาด้วยเถอะพี่มองด้านหลังเดียวไปเชียงเปลี่ยนวัดอะไรงานนู้นรอที่ก็ไม่ใช่รอกูงานไหนก็ไม่รู้งานนู้นเลย ตัวพี่มันโน้ยสอบเปลี่ยนเลยด่าพี่ไหมที่ก่อนเลยที่นี่เสียงเอามาพี่ไหมตัวอุลิกาเงาแม่เงาซาจูซาบุอับโยอับานาวมาไล่ผู้ด้วยพี่สุสมาพี่บุอัตฮาระไอ้แม่กูแรงมาก่อนเนาะยันเอาปุ่นนี่เดาไม่ได้มาลูกพี่เราสมาเราเลยนายไม่ก่อมาไม่ได้กว่าเก็บมากูเนี่ยดูจีดีเสียยาวด้วยเลยสมามาเลยลูกพี่บุถ้าสุบาพี่จะนำมาไม่ใช่หรอกเก๊ะยันเอาติดจากว่า มันได้ยินอะไรดีดังตัวจ้าไหมงานโน่นนี่ละจ้าลาบีไม่รู้คุ้มมันโน่ละอยู่ที่ไหนมันจะมันน่าสกัดจ้าไม่น่าตีเงี้ยจ้าอยู่เนี่ยกูเองยืนเส้นสี่อาทุกทัดตัวจ้าเลยมาจากเงินตัวยาวตัวพยายามจะจ้องสีมาสั่นเต็งจ้าใจดูทุกข์เลยมาสั่นเต็งอ่ะมันน่าเข็นสูงเลยกงสงสัยว่าเข็มมันพี่ตัวกูตั้งใจเนี่ยท้าบีตัวอาจจะส่งจ้ายาวเนี่ยทุกเพียงยี่มาพี่ตัวมองยังอ่ะบ่ยังให้หน้าตาพี่ มันน่าเข็นสูงเลยไว้ดูซาดูเนี่ยสีกาเลยสีเลยอยู่ในนู่นเต็มมาทั้งด้านเนี่ยอยู่อะไรมาเลี้ยงนู่นทั้งหลายจ้าเลยดูจีลุงเอ๋ไม่มีเยื่อรู้ตัวต้องยาวจีบีจังสีจังสีเล่าตัวจ้าเลยฮะทุเรศทุเรศตัวต้องยาวมาแต่ยาวยาวจ้าตะคุกคุกทุนิดรู้เว้ยอยู่ในงานมาลงมาเล็บพี่ก้างานมีหน้าจีบเอา ยืนอยู่เดิมว่าอุ้มแม่รีมีอาปีกว่าลาลุไม่ใช่บอกว่าสิ่งพี่มาบอกทุกสิ่งพี่ใส่กันเนี่ยป้องหนูยันทั้งหลายจ้าเลยไม่เอวันหนูไม่เลือดสูงเนี่ยตัวพี่เนี่ยเฮ้ยเดียวกับปัตมาเดียวกับจุติยาเดียวกับจุติยาเฮ้ยยี่อะไรบารีตัวพ่อจ้าล่ะเลยจีมาตีเจนล่ะเสียยาวเองตีเลยไหมทุกตัวพี่ เยอะๆเนี่ยทั้งตัวจ้าเลยขับไปตะคุกุโรตะคุกุไปแล้วบอกว่ามาสั่นเดินสั่นยาวเองพี่ตียามาไปมาสั่นเดินสั่นยาวดอกจะสั่นในตัวเมียมองยังอาสั่นในตัวเมียอาลูตัวต้องยาวอาทุ่งสั่นไปจีบีโอ้มิวนี่จ้าเลยตัวเส้นสายขับไปพี่ชามียาพี่นี่เองมาสั่นเดินแต่งอาจะอู้หน้ากับทั้งหลายเลยต่อเสียมาสิเดียกองต้องเอา ยังจะยัง下路，一包便宜的嘞。啊，包包下下，好呀吧，五百。哎，好啦，好啦，弟兄们，好嘛，给他嘞，啥也够，多拍几下。三对嘛，一单两股交开啊，都是东阳，知道不？比多阿比要拍价嘞。不拉啥月，碰股票月。谁来？门票一下嘞。 白了，旁边面我端月，伊拉的皮，趁他包你嘞。白鸡了，
tsae da si sa bi yi pao pyan mwe ji ko myo dai patthama yi long yi 624 ko jaw ji dutiya yi long yi 610 ko hwin tatiya yi long yi 590 dai maung tan lwin ne taw sha kwe bi maung tan lwin a so ji tha twa da nga ru yai mi bo kaung ne mat san ni nga mat chat pi de a sha mi shi de nen lo 3 yaw ko be main gri ga ma yu ma ma hoh bu ha ba san lo le be law be chi chi a de law paw de yi dan be main gri ya ti khan ma ma le he thu sin ma be jaw yi dan ma ဘူဘူတဘောမွန်ထွက်လာတယ်ဟဲ့တိနာကောင်ငါဆိုင်လာပြီးတော့ပေါက်ပြန်ပြီးတွားကြစမ်းအကျော်ဝယ်မလို့ခမားဆိုင်ကိုလာလာဗျတွားဒီနေ့နင်တို့အကျော်မရောင်းနောက်နေ့မှလာဝယ်ကြပြောမနာဆိုမနာဆဲမနာကိုဝင်းနဲ့မျိုးသိန်းတို့ကအကျော်ကိုရွေးနေစဉ်တဘူဘူတဘောဘောနဲ့အဆက်မပြတ်ပြီးပေါက်တာနဲ့အတူကျော်ကြီးတယောက်အားပါးရရီမောရင်ဆိုင်ကိုကျော်ခိုင်းထွက်သွားပါတော့တယ်